အားလုံးမင်္ဂလာပါဗျာကျွန်တော်ကျော်စိုးပါသတင်းရိုက်ပြတဲ့အချိန်ကဒီကနေ့ည6:40ပါစက်တင်ဘာလ26ရက်နေ့ည6:40အချိန်ပါဒီကနေ့တော့ကျွန်တော်ကြောင်မဲမြို့အခြေအနေနဲ့ပတ်သက်ပြီးတင်ပြပေးကြတော့ပါဒီကနေ့ညနေပိုင်းမှာတပ်မတော်ကကြောင်မဲမြို့အနီးမှာတည်ရှိတဲ့စခန်းသာကြီးရွာကိုတပ်မတော်ကရရှိသွားပြီစခန်းသာကြီးရွာကရဲ့အရေးပါမှုက TNL ကဒီမန္တလေးလာရှိုးလမ်းပိုင်းပေါ့တနည်းအားဖြင့်နောင်ချိုနဲ့ကြောင်မဲလမ်းပိုင်းအဲ့လမ်းပိုင်းမှာဒါအခန့်စစ်အခိုင်မှာလုပ်ခဲ့တဲ့ကြီးပါကြီးပါသူတို့အခိုင်မှာလုပ်တာကကျွန်တော်တို့အဲ့နားမှာဆိုရင်နားအခန့်ရှိမယ်စခန်းသာရှိမယ်ဒီကနေ့ညနေပိုင်းမှာတပ်မတော်ကစခန်းသာကြီးရွာကိုထင်းချိုးလိုက်ပြီစခန်းသာကြီးရွာနဲ့ကြောင်မဲမြို့ကမိုင်အားဖြင့်ကျွန်တော်တို့4မိုင်လောက်ပဲဝေးပါတယ်တနည်းအားဖြင့်ကြောင်မဲမြို့ရဲ့ကျိုးဆိုပါဤကိုရောက်သွားပြီလို့ကျွန်တော်ပြောမှာဖြစ်ပါတယ်နောက်ထပ်ဒီစခန်းသာကြီးရွာရဲ့စေရေးရရေးပါမှုပါသူကဒီစခန်းသာကြီးရွာကနေပြီးတော့ကျွန်တော်တို့မန္တလေးလာရှိုးလမ်းတိုင်းကြောင်မဲတွေကိုမဝင်မဲနဲ့စခန်းသာကြီးကကျွန်တော်ကွင်းလန်းလေးရှိတယ်ကွင်းလန်းကနေပြီးတော့ကျွန်တော်တို့ဒီကြောင်မဲမျိုးကိုရှောင်တဲ့လမ်းရှိတယ်အဲ့ဒီကနေကျွန်တော်ဆက်တက်သွားမယ်ဆိုရင်ကြောင်မဲမိုးကုတ်လမ်းပိုင်းကိုရောက်တယ်တကယ်ကျွန်တော်တို့ TNL ရဲ့တကယ်အခိုင်အမာထောက်ဖို့လမ်းကြောင်းကြီးထောက်ဖို့ကြီးဝါကြီးကိုပိုင်ဆိုင်ထားတာကစခန်းသာအဲ့ဒီနေရာကိုတပ်မတော်ကရရှိခဲ့တာလက်ရှိဒီတပ်မတော်ကစခန်းသာကြီးဝါနဲ့ကြောင်မဲကကျွန်တော်မိုင်အားဖြင့်4မိုင်လောက်ပဲဝေးတယ်အဲ့တော့တပ်မတော်ကကြောင်မဲမျိုးကိုရရှိသွားပြီဆိုတော့ကျွန်တော်နောက်ထပ်တီဘောပါတီဘောရသွားပြီဆိုတော့ကျွန်တော်တို့လာရှိုးတီဘောကြောင်မဲနောင်ချိုပြင်းဦးလင်မန္တလေးဒီကကျွန်တော်တို့တကြောလုံးပွင့်သွားပြီဒါဆိုရင်ဘာတွေဆက်ဖြစ်မလဲဆိုရင်လက်ရှိတပ်မတော်ကလည်းလက်ရှိမိုးကုတ်မြို့ရရှိအတွက်ထိုးစစ်ဆင်နေတယ်လက်ရှိထိုးစစ်ဆင်နေတာကတစ်ဖက်ကနောင်ချိုကနေပြီးတော့ကျွန်တော်တို့နောင်ချိုကနေပြီးတော့မိုးကုတ်လမ်းပိုင်းအတိုင်းတပ်မတော်ကထိုးစစ်ဆင်နေတယ်နောက်ထပ်လမ်းကြောင်းကတော့ကျွန်တော်တပိန်ချင်းကနေပြီးတော့မိုးကုတ်ဘက်ကိုတက်ဖို့အတွက်တပ်မတော်ထိုးစစ်ဆင်နေတယ်အဲ့မှာလမ်းပိုင်းနှစ်ကြောင်းပါနောက်ထပ်တစ်ကြောင်းထပ်ပွင့်သွားတာကလက်ရှိတပ်မတော်ကစကန်းသားကိုရရှိလိုက်တဲ့အတွက်စခန်းသားကနေပြီးတော့ကျွန်တော်တို့ဒါကြောင်မဲမိုးကုတ်လမ်းပိုင်းတိုင်းတပ်မတော်ကနောက်တဲ့စစ်ကြောင်း3ကြောင်းပေါ့ဗျာစုစုပေါင်းကျွန်တော်တို့မိုးကုတ်မြို့ရောက်ဖို့အတွက်တပ်မတော်ကပင်မစစ်ကြောင်း3ကြောင်းနဲ့ထိုးစစ်ဆင်တာဖြစ်လာနိုင်ပါတယ်နောက်တဲ့အခြေအနေတခုကြောင်မဲပါအဲ့တော့တပ်မတော်ကတော့လက်ရှိဒီကြောင်မဲမြို့အနီးကိုရောက်သွားပြီအဲ့တော့နောက်ရက်ပိုင်းဆိုရင်တပ်မတော်ကကြောင်မဲမြို့တွေကိုကြောင်မဲမြို့ကျိုးစုပိုင်းဆိုင်ဘက်ကိုရောက်ပြီဒါဆိုရင် TNL ကကြောင်မဲမြို့ထဲမှာသူတို့ခုခံပြီးတိုက်ပါလားအဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်နောင်ချိုလိုပဲသူတို့ဆုတ်ပြီးတော့ပြေးမှာလားဒီလိုအခြေအနေရှိတယ်ကျွန်တော်တို့သိရတဲ့လောက်ကတော့ဒီနောက်ကြောင်မဲမြို့ပေါ်မှာရှိတဲ့ဒီ TNL ရဲ့ဒီရုံးပိုင်းဆိုင်ရာပေါ့ရုံးပိုင်းဆိုင်ရာတော့ပြီးခဲ့တဲ့9ရက်လောက်တည်းရွှေ့သွားပြီဆိုတော့ TNL ကကျွန်တော်တို့ဒီနောက်ချိုမှာဆိုလဲသူတို့စီပင်ကုန်းတွေလမ်းကုန်းတွေအခွန်တွေလောက်တယ်ဗျအခွန်တွေကောက်တယ်ပြီးရင်ကျွန်တော်တို့ကားရေမှတ်ပုံတွေထုတ်ပေးတာလောက်တယ်နောက်ချိုမှာလည်းလုပ်ခဲ့တယ်ကျွန်တော်သွားသေးတယ်မှာ yes ကန်းမှာသူတို့လုပ်ခဲ့တာကြောင်မဲမှာလည်းသူတို့လုပ်တယ်လက်ရှိတော့သူတို့ရဲ့ဒီတနည်းအားဖြင့်ရုံးလုံကန်ပေါ့ဗျကြီးရပြောလာမယ်သူတို့ရဲ့ငွေကြေးကောက်ခံတဲ့စက်ကြီးကောက်တဲ့နေရာတွေတော့သူတို့ဆင်းပြေသွားပြီမရှိတော့ TNL ကကြောင်မဲမြို့ပေါ်မှာခုခံမယ်ဆိုတော့တိုက်ပွဲတွေကပြင်းထန်လာနိုင်တယ်အလုံးမမနဲ့ TNL ကရခိုင်တိုင်းပဲကျွန်တော်တို့နောင်ချိုမြို့ကနေဆုတ်သူတို့ပြေးမယ်ဆိုရင်တော့ကြောင်မဲမြို့ကအဲ့လောက်ပျက်စီးမှုရှိမှာမဟုတ်တပ်မတော်ကလက်ရှိဒီတပ်မတော်ရဲ့ drone တစ်ဖွဲ့ပေါ့တပ်မတော်ရဲ့ drone တစ်ဖွဲ့ကလည်းလက်ရှိကကျွန်တော်တို့ဟိုတော်တော်ကြီးကိုအားရခြင်းတဲ့ဖို့ကောင်းတယ်လက်ရှိကျွန်တော်တို့မြို့တွေတိတ်နေစကန်တွေတိတ်နေမှာတိတ်တဲ့ခါမှာလည်းဒီတပ်မတော်ရဲ့drone တစ်ဖွဲ့ရဲ့အရေးပါမှုကအခန်းကဏ္ဍကြီးမားစွာတည်ရှိပါတယ် drone ဆိုတဲ့နေရာမှာကျွန်တော်တို့ဒါ drone အမျိုးအစားများစွာရှိတယ်အမျိုးအစားပေါင်းများစွာကိုတပ်မတော်ကလက်ရှိကျွန်တော်တို့ကောင်းမွန်စွာအသုံးပြုနိုင်ပြီကောင်းမွန်ကျွမ်းကျင်စွာအသုံးပြုနိုင်ပြီအဲ့တော့အသေးကျွန်တော်တို့နောက်ထပ်အားလုံးလူတွေစိတ်ဝင်စားတဲ့ suicide drone ပေါ့ဗျာကျွန်တော်တို့ခေါ်တဲ့အသေးခံ drone ပေါ့အသေးခံ drone နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ online မှာလေ့လာတဲ့အခါမှာအသေးခံ drone ကဟိုကုန်ကြစိတ်လည်းတက်တာတယ်ပြီးတော့ပြစ်မှတ်ကိုလည်းထိမှန်ဖို့ကသေးကြတယ်တော့အကြမ်းဖက်အုပ်စုတွေကကျွန်တော်အဆောက်အဦးတစ်လုံးထဲမှာသူတို့ကဒီအခိုင်မာဘန်ကာတွေနဲ့အခိုင်မာနေရာယူထားတယ်ဆိုရင်အဲ့အဆောက်အဦးရဲ့ကျွန်တော်တို့တီနေရာကိုဒီမှာရှိတဲ့ control ခန်းနေပြီးတော့တခါလဲအဲ့အသင်္ကန်းတော့မှရိုက်ထည့်ပြလိုက်တယ်ရိုက်ထည့်ပြီးတော့အဲ့ drone ကတောက်လျှောက်ဒီကနေလွတ်တာနဲ့တောက်လျှောက်ပြန်တယ်ပေါ့အဲ့သူ့ရဲ့ဒီတတ်မှတ်တဲ့သူ့ရဲ့တီနေရာပြစ်မှတ်ကိုရောက်တော့ကမှဝင်ပြီးတော့တိုက်ပြီးတော့ဖောက်ခွဲပလိုက်တာဒါလည်းတော်တော်ထိရောက်တယ်ဒါလည်းကျွန်တော်ပြီးခဲ့ရက်ကဒါရုပ်သံဖိုင်တွေမှာတွေ့တယ်အကြမ်းဖက်အုပ်စုတွေကခင်ဗျာမှာဂရုံချင်းထဲမှာလေတိတိကျကျအထဲမှာသူတို့ဝင်နေတာအဲ့ဂရုံချင်းပေါက်ကိုအသေးကတော့အဲ့အပေါက်တွေကိုလိုက်ပြီးတော့ဖောက်ခွဲပလိုက်တာအဲ့တော့ကျွန်တော်ဒီသေးပြချုပ်ချင်တာကမကြမီရက်ပိုင်းမှာတပ်မတော်ကကြောင်မဲမြို့မှာနိုင်ငံတော်လန်နေစိုက်တယ်ကျွန်တော်ကလည်းကြောင်မဲမြို့ကိုရအောင်သွားအောင်ပါကျွန်တော်တို့ကြောင်မဲမြို့ကိုသွားတယ်ဗျာကျွန်တော်တို့ကနောင်ချိုလဲသွားတယ်ပြီးခဲ့တဲ့ကာလကကျွန်တော်တို့ဂုတ်သွင်းသွားတယ်ဂုတ်ထိပ်သွားတယ်ကျွန်တော်တို့ခီးစဉ်တစ်ခုသွားတိုင်းမှာကျွန်တော်တို့မှလည်းငွေကုန်ကြေးကြလည်းရှိတယ်
စီဘိုးတွေရှိတယ်ဗျာကားပြုတ်ပြရတဲ့စီတွေရှိတယ်လူနေဘိုးတွေရှိတယ်စားဘိုးတွေရှိတယ်အလကားသွားလို့မရဘူးဒါကျွန်တော်သွားတဲ့အောင်ကုန်ချစိတ်တွေရှိတယ်သို့တော်လည်းပဲကျွန်တော်ရည်ရွယ်ချက်တွေရှိတယ်နံပါတ်1တက်မော်သားတွေကဒီနေရာကိုရဖို့အတွက်အခက်အခဲပေါင်းများစွာအသက်တွေသွေးတွေဘဝတွေရင်းပြုံးမှဒီနေရာကိုရခဲ့တယ်ဆိုတာကိုကျွန်တော်ရဲ့သတင်းကြည့်ရှုတဲ့သူတွေသိစေချင်တယ်သိစေချင်ဖို့အတွက်ကျွန်တော်တွားရိုက်တာဒုတိယချက်ကကျွန်တော်နဲ့တက်မော်သားတွေနဲ့တသားတည်းရှိတယ်ဆိုတော့ကျွန်တော်ပြတာနံပါတ်3ကတော့တက်မော်သားတွေအောင်မြင်မှုကကျွန်တော်တို့အောင်မြင်မှုပဲကျွန်တော်ဂုံပြူတာကျွန်တော်ဆက်သွားအောင်ပါကျွန်တော်တို့ရဲ့ပင်ပန်းမှုတွေကဘာမှမဟုတ်ပါဘူးတက်မော်သားတွေကကျွန်တော်တို့အတွက်များစွာဆွန့်လွှတ်ရပါတယ်များစွာပင်ပန်းပါတယ်ဒါကြောင့်ကျွန်တော်ဒီလိုစိတ်နဲ့သွားတာပါတတိယမြကျွန်တော်ဂုံပြူတာဂုံယူလို့သွားတာဗျာကျွန်တော်ဆက်သွားအောင်ပါဒါကကျွန်တော်ရှမ်းပြည်နယ်မြောက်ပိုင်းမှာမဟုတ်သေးဘူးကျွန်တော်အခြားသောဒါကျွန်တော်မြင်းကြံဘက်ကိုလည်းကျွန်တော်သွားဖို့စီစဉ်နေတယ်မြင်းကြံနဲ့ပတ်သက်ရင်တော့ဒေါ်တီရာယူမို့ကတော့သူလမ်းကြောင်းနဲ့ပတ်သက်ရင်သူအားလုံးတောင်းယူရလို့တော့ကျွန်တော်တို့ပြောဆိုတာရှိပါတယ်မြင်းကြံဘက်ကိုလည်းကျွန်တော်ရောက်အောင်သွားပါလိမ့်မယ်မြင်းကြံကိုလည်းရောက်အောင်သွားမယ်ပြီးတော့ကျွန်တော်တပိတ်ချင်းပါတပိတ်ချင်းကိုလည်းကျွန်တော်ပြီးခဲ့ရက်ကသွားဖို့စီစဉ်ခဲ့ပါတယ်အဲ့အချိန်တော့ကျွန်တော်တို့အကြောင်းအရာလေးတွေကြောင့်ကျွန်တော်တို့မသွားဖြစ်ခဲ့ပါဘူးနောက်ပိုင်းဒီရက်ပိုင်းမှာသို့မဟုတ်ဒီကြားထဲမှာကျွန်တော်သွားနိုင်ဖို့အတွက်စူးစမ်းပါမယ်နောက်တစ်ခါတော့ကျွန်တော်တို့ဒီမရီယာပါအဲ့တော့မရီယာဘက်လည်းကျွန်တော်သွားနိုင်အောင်လုပ်နေပါတယ်ဒီလိုသွားရခြင်းအကြောင်းရင်းကကျွန်တော်တို့တက်မော်သားတွေရဲ့ပြင်ပန်းမှုကျွန်တော်တို့တက်မော်သားတွေရဲ့ပေးဆက်မှုကျွန်တော်တက်မော်သားတွေအနှစ်နာခံမှုတွေကိုဂုဏ်ပြုတာပါနောက်တဲ့တနည်းတော့ကျွန်တော်တို့နိုင်ငံသူနိုင်ငံသားတွေသိပါပါတနည်းအားဖြင့်ကျွန်တော်ကား dashboard မှာကတ်ထားတဲ့နိုင်ငံတော်အလံလေးတွေအစိုးရရုံးတွေမှာချိန်ထားတဲ့နိုင်ငံတော်အလံတွေဒီလိုအလံတွေဖြစ်လာဖို့ကျွန်တော်တို့ရဟန်းရှင်လူဒုတက်မော်သားများနဲ့အတူရဲတပ်ဖွဲ့ဝင်များနဲ့အတူနိုင်ငံဝန်ထမ်းများနဲ့အတူရဟန်းရှင်လူဒုကြီးအသက်တွေဘဝတွေများစွာပေးဆက်ပြီးတော့မှဒီအလံလေးဖြစ်လာတာပေါ့တန်မဟုတ်ပါဘူးတိတ်ကိုလေးနေပါတယ်အဲ့တော့ကျွန်တော်တို့ကတော့ကြောင်မဲသွားဖို့ပြင်နေပါပြီဒီအပိုင်းကျွန်တော်တို့သွားပါမယ်အဲ့တော့လက်ရှိတော့တက်မော်ရဲ့စစ်ကြောင်းတွေကကြောင်မဲမျိုးနဲ့4မိုင်ကအကွာကိုရောက်ရှိသွားပါပြီတနည်းအားဖြင့်ကြောင်မဲမျိုးရဲ့အနီးမှာရှိတဲ့စကန်သာကြီးရွာကိုတက်မော်ကထိန်းချုပ်သွားပြီဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်